going. ミャンマーを訪問させていただきました。ああ、年間ジャイウォンジウアナマウリン、あ、あとでミャンマー政府がですね。 မရွေးမြန်မာနိုင်ငံဟာဒီမိုကရေစီထူထောင်မှုကြိုးပမ်းမှုတွေကိုလည်းအင်တိုင်းအားတိုင်းနဲ့ထောက်ပံ့ပေးမယ်လို့ကျွန်တော်ပြောနေပါတယ်။ကျမတို့ရဲ့တိုင်းသားမြန်မာအားလုံးကြားမှာသိရှိညွန့်ညွန့်ရေးရှိဖို့အတွက်ကိုလူသားမှုဆိုင်ရာဖွံ့ဖြိုးရေးဆိုင်ရာအကူအညီပေးတဲ့အခါမှာတိုင်းသားဒေသတွေမှာလည်းရပ်လူညီညွတ်ပေးဖို့လိုတယ်ဆိုတာလည်းကျွန်မရှင်းပြခဲ့ပါတယ်။ဒါကိုညချပနိုင်ငံကိုလာလည